မန်စီးတီးအသင်းကွင်းလယ်လူဒီဘရိုင်းနာကယာယာတိုရေကိုလူမျိုးရေးခွဲခြားမှုတွေရှိခဲ့တယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးနီးပြဂွာဒီရိုလာဘက်ကနေကောက်ခွဲပြောဆိုခဲ့တယ်လို့သိရပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာမန်စီးတီးကွင်းလယ်လူဟောင်းယာယာတိုရေကဂွာဒီရိုလာဟာအာဖရိကန်ကစားသမားတွေနဲ့အလုပ်တွဲလုပ်တဲ့နေရာမှာပြဿနာရှိတယ်ဆိုတဲ့အမှတ်ချက်စကားပေါ်ဒီဘရိုင်းနာကအခုလိုတုံ့ပြန်ခဲ့တာဖြစ်ပါတယ်ပုံမှန်ပွဲထွက်ခွင့်မရဘူးဆိုရင်ဘာကြောင့်မကစားရသလဲဆိုတာကိုကိုရိုင်းအဖြေရှာသိပြီးပြီးခဲ့တဲ့ရာသီမှာအသင်းရဲ့လေ့ကျင့်ရေးနည်းပြတွေကရာရာမှာပွဲထွက်ကစားဖို့လုံလောက်တဲ့ကြံ့ခိုင်မှုမရသေးဘူးလို့ယူဆတဲ့အတွက်ပွဲအများကြီးမကစားရတာဖြစ်နိုင်ကြောင်းလူမျိုးရေးခွဲခြားမှုတွေနဲ့ပတ်သက်ပြီးရာရာဒီလိုပြောခဲ့သလားဒါမှမဟုတ်တယောက်ယောက်ကပုံကြီးချဲ့ပြောတာလားသိချာမသိပေမယ့်၎င်းကစားခဲ့တဲ့တန်တန်းတစ်လျှောက်တော့လူမျိုးရေးခွဲခြားတာမျိုးကိုဒီအသင်းမှာတစ်ချိန်မှမတွေးခဲ့ဘူးလို့ဒီဘရိုင်းနာကပြောခဲ့တာပါရာရာတိုရေကပြီးခဲ့တဲ့နှစ်တွေအတွင်းမန်စီးတီးအသင်းရဲ့အဓိကကစားသမားတစ်ဦးဖြစ်ခဲ့ပေမယ့်မန်စီးတီးကိုဂွာဒီရိုလာရောက်လာချိန်မှာတော့ပုံမှန်ပွဲထွက်ခွင့်ပျောက်ဆုံးခဲ့ရသူတို့ပါပြီးတော့သူတို့နှစ်ဦးဟာဘာစီလိုနာအသင်းမှာအတူလက်တွဲခဲ့ဘူးတဲ့ဆရာတပည့်ဟောင်းနေလည်းဖြစ်ပါတယ်ကွာဒီရိုလာကတော့ယာယာတိုရီရဲ့စကားပေါ်မှတ်ချက်တစုံတရာပေးဖို့ညှင်းဆန်ခဲ့ပါတယ်